ဒီနေ့ကဘယ်နေ့ရက်နေ့လဲဆိုတော့နိုဝင်ဘာ5ရက်နေ့1959ဒီနေ့ကလေးစင်းရုံကနေပြန်လာပြီးတော့စိန်ကျော်မော်ဝင်ပြီးွားတော့တသားလေးနဲ့ဆော့ပြီးတော့အခု lock and lock တဲ့မှာအမှန်တကယ်သူကလဲကိုအမြဲတမ်းလာဆော့တယ်အဲ့ဒီဟိုဥစားခုံလေးမှာအမြဲတမ်းလာဆော့ရဲ့တသားအဒီနေ့ဝင်လာဒီနေ့ရန်ကုန်ကလေးစေယုံကြီးမှာထူးထူးခြားခြားဆရာဝင်မကလေးကိုကြည့်ပြီးကဒုံလေးနေတဲ့ဘာဖြစ်လို့ကဒုံတုံးထားလဲဆရာမလို့ကျမလို့အမြဲတမ်းကလေးကိုလို့လေးလာတဲ့ချိန်တုံးပေးတယ်လို့တစ်နှစ်ကို3ချိန်လောက်တော့တုံးတယ်လို့အင်းနဲ့ဘာဖြစ်လို့တုံးရလဲတဲ့ကလေးတဲ့ဇပင်လေးနဲ့ရှိရင်မကောင်းဘူးလားအဲ့နဲ့ကျမလို့ဇပင်လေးနဲ့ရှိရင်မလှဘူးထင်လို့ဇပင်ဗုဒ္ဓကြီးဖြစ်နေတယ်လို့ကဒုံလေးနဲ့လှတယ်လို့လည်းပြောလိုက်ရောဘာပြောလဲဆိုတော့တတအောင်မေးရောသူကတားတဲ့ကတုံးတုံးကကြိုက်တာကြိုက်ဘူးတဲ့ကလေးကပြောအဲ့အမေဟိုတဲ့တရားဆွဲလို့ရတယ်တဲ့ကလေးအားတဲ့မလုပ်ချင်ပဲနဲ့တဲ့ကတုံးတုံးပေးတယ်ဆိုပြီးတော့အဲ့ဒီစကားပြောတယ်ဆရာဝင်မနော်ဆရာဝင်မကြီးအဲ့ဒါဘာလို့လဲဆိုတော့ရန်ကုန်ကလေးစင်ယုံကိုသွားပြထားရဲ့စောက်တော်တော်အံ့ဩလို့ပါကိုကလေးကိုကိုသပင်ညှက်ပေးပြီးသပင်ကတုံးတုံးပေးတာကိုတရားဆွဲလို့ရတယ်ဆိုပြီးတော့ပြောနေတယ်ဘလို့လဲတော့ကျမလည်းနားမလည်ဘူးဆရာမကြီးရေးပေးလိုက်တာဘာမှတော့လက်မှတ်ထိုးတာတွေပါတယ်တော့မပါဟောပါတယ်ဒေါက်တာ MLS တဲ့ MLS တဲ့ကလေးကိုဒီနေ့ပြထားတာ5ရက်နေ့ဆက်တလ7နာရီ10မိနစ်တော့သွားပြမနေ့ညကကလေးကအရန်ဟိုနေမကောင်းဘူးတဲ့မာမီတဲ့စေယုံသွားကျင်တယ်ဆိုတော့ကျမကမနေ့ကအိမ်မှာအိတ်ချင်တာအဲ့နဲစေယုံမသွားဘူးလို့ဒါလို့ပြောတော့ကလေးကပြန်လာတော့ဗာပြောလဲဆိုတော့သွားမယ်မာမီတဲ့ယူဝါမယ်တဲ့ကားယူဝါမယ်တဲ့သွားကျင်တယ်တဲ့အဲ့နဲလိုက်ပို့ရောလိုက်ပို့တော့ကျမကအမှန်တမ်းပြောမယ်အိတ်ချင်နေရဲ့လူအိတ်ချင်နေရဲ့လူဆိုတော့အဲ့ကားကိုယူပြီးတော့ကားစေယုံဝင်းထဲမှာကားထိုးပြီးတော့အိတ်တာပေါ့ကလေးကဟိုလဲရောက်ကောနှိုးသေးတယ်နှိုးတော့ကလေးကမနှိုးမနှိုးဘဲနဲ့မပြဘူးဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒါနဲ့ကျမလည်းအဲ့ဒီဆေးရုံဝင်းထဲမှာကားထိုးပြီးတော့တညာလုံးတားမိနှစ်ယောက်တကားလေးလော့ချ၃နာရီလောက်ကြာတော့တစ်ခါပြန်နိုးအိုက်လို့ပေါ့နော်ကားထဲမှာဆိုအိုက်တာအိုက်တယ်ခြင်တော့မကြိုက်ဘူးဘာဖြစ်လို့လဲဆိုအကောင်လုံးမှန်ပိတ်ပြီးတော့အဲ့ဒါနဲ့အဲကွန်လေးကို5မိနစ်10မိနစ်လောက် on ပြီးတော့တစ်ခါပြန်အိတ်မနေ့5နာရီလောက်ကြာတော့တသားပြောအရန်ပူတယ်တဲ့မာမီရဲ့အဲကွန်ဖွင့်ပေးဆိုအဲ့ဒါနဲ့ထပ်ဖွင့်ပေးလိုက်သေးတယ်အာထားခွင့်ပေးပြီးတော့အဲ9နာရီ10နာရီလောက်ကြာတော့တော့တိုက်မျက်နာတက်ပြီးတော့အဲဆရာဝင်မြောက်ဝင်တွေ့ပြီးတော့အဲဆရာဝင်မအဲ့လိုထူးထူးဆန်းဆန်းစကားကြီးပြောလို့အမေဟိုတဲ့တရားဆွဲလို့ရတယ်တဲ့အဲ့လိုပြောပါလေရောကလေးကတုံးတုံးတာတရားဆွဲလို့ရတယ်ဆိုတာကျမတခါမှမကြဘူးသူများအဖေမေလည်းကတုံးတုံးပေးနေရပဲလေဟုတ်တယ်မဟုတ်ဘူးလားအာဒါမဲ့အဲ့ဆရာဝင်မကြီးရောတော်တော်နည်းနည်းတော့ထူးတော့ထူးဆန်းနေတဲ့ပုံစံတော့ရှိတယ်ပေါ့နော်ဒါမဲ့ကျမကတော့ဘာမှမပြောလိုက်ဘူးဆရာမကြီးတော့မေးလိုက်တယ်မဆရာမမလို့ကလေးကိုယ့်အကူဂရင်းကိုယ့်အကူကိုယ့်ကလေးကိုဂရုံတုံးပေးရတရားဆွဲလို့ရတယ်ဟုတ်လားလို့ဘယ်တော့မှတတ်မှတ်ထားတာလဲလို့အဲ့လိုပြောလိုက်တယ် तू ဘာမှတော့မဖြစ်ဘူးသိလားနည်းနည်းတော့ထူးဆန်းတယ်အားနဲ့တားတော့လည်းကြောက်သွားတားလေးကလည်းကြောက်သွားဘာကြောက်သွားလဲဆိုတော့သူ့အမေကို तू အမေသူ့ကိုဂရုံတုံးပေးတာအမှန်တကယ်ဟော तू နဲ့လည်းဟိုဥစားပြောပြီးသားပါဂရုံတုံးမယ်ဒါဒီလကတုံးတုံးရမယ်လားဘာဖြစ်လို့လဲဆိုတော့ तू อ่ะဘာလဲဆိုရင် April တော့တခါတုံးတယ် Chinese New Year မဟုတ်ဘူး Chinese New Year တခါတုံးတယ်ပြီးတော့ April Burmese New Year မှာတခါတုံးတယ်တုံးပြီးတော့ဟိုးစာလောက်မှာ August လောက်မှာတခါတုံးပြီးသားအခု November တုံးရမှာအဲ့ဒီဟာကိုတုံးထားပေးတဲ့ဟာကိုအဲ့ဒါကိုမစီမဆိုင်နဲ့တရားဆွဲလို့ရတယ်ဆိုပြီးပြောလို့အဲ့ဒါတော်တော်တော့ထူးဆန်းနေရစိတ်ထဲမှာလည်းဘာအဲ့ဒါကလေးကတော့နည်းနည်းကြောက်သွားတယ်အဲ့ဆရာဝန်မကြီးကိုမမီးရပြန်လာတော့မမီးရတန်းဟိုစားကြောက်တယ်ပေါ့နော်တာဘလို့ဖြစ်နေလဲတာဘလို့ဖြစ်နေလဲအားနဲ့မမီးပြောလိုက်တယ်တွေ့တာလို့ဒါလို့တာဟိုစားဖြေလိုက်တာပေါ့နော်မကတုံးမတုံးကြည့်ဘူးပြောလို့မမီးကိုတော့တရားဆွဲလို့ရတယ်လို့အဲ့လိုပြောနေတယ်လို့ပြောလိုက်တော့ကလေးနားလဲွားတယ်အော်လို့ပါအော်လို့မဆုံးရန်ကုန်ကလေးစင်းုံကြီးကဒေါက်တာ MLK တဲ့နာမည်အရှိေကောက်တော့မသိဘူးစိုင်းထိုးပေးထားလို့လေ